ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီးမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ရောရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်28ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူသောအခေါ်ရှိနှင့်တကယ်ရှိအရှိနှစ်ပါးကိုခွဲခြားသိကြရန်တရားတော်အခေါ်ရှိသည်မြို့ခေါ်ရုံမျှရှိတာကတမျိုးလို့မှတ်တယ်။ဟုတ်။ပြန်လို့ရှိတာကတမျိုးလို့မှတ်တယ်။အခေါ်ရှိကတမျိုး။ပြန်လို့ရှိကတမျိုး။ဟောပြီးတော့ဖြင့်အရှိနှမျိုးကိုဒကာဓမ္မတွေဘုဒ္ဓသေသာရကနဲ့ကွာနိဗ္ဗာန်ရောက်ပုံကိုရှင်းလင်းပြီးဒကာသာပြမယ်။ပထမရှိကအခေါ်ရှိနော်။ဒုတိယရှိကပြန်လို့ရှိရှိရဗေနမျိုးပါလေပထမရှိကပါလေအဲဒုတိယရှိကကောင်းပြီဒါဖြင့်ဩအခေါ်ရှိတစ်မျိုးပင်ကိုရှိတစ်မျိုးဒီလိုစားစီမှတ်ထားကြပါတဲ့အခေါ်ရှိကိုဒကာဓမ္မတွေလိုက်စားနေကြလို့ရှင်းဖြင့်သေမဲနိုင်ငံသွားရမှာတကယ်ရှိကိုတရားဓမ္မတို့အမှန်သိလို့ရှင်သေမန်းလွယ်ရာရောက်မယ်မှန်ပါပါအခေါ်ရှိကိုလိုက်စားနေကြလို့ရှင်ဖြင့်သေမန်းနိုင်ငံရောက်မယ်မှန်ပါပါသဘောကျလားမှန်ပါအခေါ်ရှိကိုလိုက်စားကြလို့ရှင်သေမန်းလွယ်ရာရောက်မယ်ဘုရားကတန်ယုတ်ဤကံကသက္ကထဝကတန်ယုတ်ပါဠိတော်မှာဟောသည်လို့မှတ်ထားကြပါအခေါ်ရှိကိုလိုက်စားကြလို့ရှိရင်သေမင်းနိုင်ငံကြီးရောက်နေမယ်လို့မှတ်ထားကြပါအခြေရှိကိုလိုက်စားနေကြမယ်ဆိုလို့ရှိရင်သေမင်းလွယ်ရာရောက်မယ်အခေါ်ရှိကိုလိုက်စားနေကြရင်ကောင်းပြီတဲ့အဲ့ဒါကိုဒီနေ့နတ်ကမဲလို့ဘုရားသခင်ကရုဏာကြီးနဲ့တကွရှင်သမိတ်တို့ဖြေကံဘေကံဒကာဓမ္မတွေသက္ကထဝကတန်ရုပ်ပါဠိတော်ကြီးမှာလာနေတဲ့တွေ့ဩတာတို့အတွက်ထားရပါလားဆိုတော့ပေါ်လာပါလိမ့်မယ်အခေါ်ရှိဆိုတာကဒကာဓမ္မတွေယောက်ျားပဲမိန်းမပဲသားပဲသမီးပဲဆွေပဲမျိုးပဲရှင်ပဲကျောက်ပဲမြတ်ပဲဒါတွေကအခေါ်ရှိတာအခေါ်သာရှိတာနော်တကယ်တော့မရှိတကယ်ရှိတာကဒကာဓမ္မတို့ခန္ဓာ၅ပါးအခေါ်ရှိတဲ့ယောက်ျားတို့မိန်းမတို့အမေတို့ဖေတို့ဆိုတာပါပါလိမ့်ခေါ်ပါပါဘာအခေါ်ရှိခန္ဓာ၅ပါးဆိုတာကအခေါ်ရှိနော်အခေါ်ရှိတာကအမေမိဘဆွေမျိုးညာကယောက်ျားမိန်းမတတ်ရင်ခင်ဗောဒါရီကပါပါလိမ့်အခေါ်ပါပါအခေါ်ရှိလိုက်စားရင်ပဲရောက်မှာအခေါ်ရှိတာကိုလိုက်စားကြမယ်ဆိုလို့ရှိရင်သေမန်းလို့ရဘူးရောက်ပါလိမ့်အနင်္ဂါဘကိုဒကာဓမ္မတွေတကယ်ရှိဖြစ်နေသောကြောင့်အဲ့ဒါကိုဘယ်မှနိုင်နိုင်သိကြမယ်ဆိုလို့ရှိရင်ပြန်သိမင်းနိုင်ကမှလွတ်ရရောက်ပါလိမ့်မယ်လို့ဘုရားကဟောတယ်မှန်ပါပါ။ကောင်းပြီဒါဖြင့်ဒကာဓမ္မတို့ညာနဲ့စံသာပြိတ္တကလာဩဒီနေ့တို့နှိမ့်ဆက်တဲ့ယန္တုတို့ဖြင့်ဆရာဘုန်းကြီးကဖမ်းပေးပြီတို့နှိမ့်ဆက်တဲ့ယန္တုနဲ့တို့ညာထဲကနေခွဲမှတော်မယ်ဆိုတဲ့အဓိပ္ပာယ်မျိုးတော့ယနေ့ရှင်းပြပါတော့မှန်ပါပါဘုရား။တောင်းပြီဒါဖြင့်ယောက်ျားဆိုတာအခေါ်ရှိမိန်းမဆိုတာအခေါ်ရှိပါဘုရား။သာသမီဆိုတာအခေါ်ရှိပါဘုရား။တကယ်တော့ရှိပါဘုရား။သို့တော်ဒကာဓမ္မတွေယောက်ျားတို့ပူကြတယ်မိန်းမတို့ပူကြတယ်သားတို့ပူကြတယ်သမီးတို့ပူကြတယ်သူမျိုးတွေပူကြဆွေးကြတယ်ခင်ကြမင်းကြပူကြဆွေးကြအဲယုတ်စာဒီဒကာဓမ္မတို့တကယ်ရှိကြောင်လားတဲ့အခေါ်ရှိကြောင်လားဟုတ်ပါဘူး။ဟောတကယ်ရှိကြောင်မဟုတ်ပါလား။တကယ်ရှိကြောင်ဟုတ်ကြရဲ့ဟုတ်ပါဘူး
င်းဒါဖြင့်ဓရမရေဘဘူးငိုးနေတဲ့ဘဘူးပြုံးနေတဲ့ဘဘူးအရင်ပြုတ်နေတဲ့ဘဘူးအကျန်းခုံနေတဲ့ဘဘူးအရေလုံးနေတဲ့ဥပါဒနာစဉ်းစားဥပါဒဝစဉ်းစားအခေါ်ရှိကြောင်ဖြစ်ကြတာလားတကယ်ရှိကြောင်ဖြစ်ကြတာလားအခေါ်ပါပါဘာဖြင့်အခေါ်သာရှိတယ်တကယ်တော့ဖြစ်ပါပါโอ้ดาษิญพุ้งเดกะระมะนี่ไม่ใช่แต่ตรงนี้ไสตาใต้นานี่บ่บ่ล่ะครับครับเดี๋ยวซุ่มแยกชะใช่ครับครับว่าโอ้ใช่แต่ตรงนี้ไสอยู่นาดาจ้อเนาะครับไม่ใช่แต่ตรงนี้ไสที่ออยะเนี่ยล่ะก็เนี่ยจัดจักบ่ไม่จัดเออจัดจักสิ้นซะบะกะระมะนี่ดินี่ดกะระมะนี่พอย้อมแม่เตียโตอมายิมาณีดายะเนี่ยเสียพุ้งนี่ก็ซ้วงเงินยุงเงินไปดกะละအတင်းပြင်တော့မှာပဲဆိုတော့သူအမှားတော်ကြီးကကြီးလိုက်တာပြင်သေးမဲ့ပုံကောင်နဲ့မတွေ့ဘူးဆိုရင်ဖြင့်မရှိတဲ့တုန်းကရိုက်တာနဲ့သေရင်းဆိုးကြည့်သေးရတဲ့ဘုရားသိမ့်များမှန်ပါဗျာမရှိတဲ့တုန်းကရိုက်တာနဲ့သိမ့်များပါဗျာတချို့သားသိလို့တဲ့အမေမစားနိုင်မတော့နိုင်နဲ့သားစိတ်နဲ့သေသွားတဲ့ဆိုတာလေကြောက်ကြတယ်ကြောက်ပါဘူးအဲ့ဒါတကယ်ရှိကြောင်သေရတာလားတဲ့အခေါ်ရှိကြောင်ခေါ်ရှိပါဗျာဒါပြန်အခေါ်ရှိဆိုတော့နာမည်လေးရှိတာပေါ့။မှန်ပါဗျာ။တကယ်ကတော့ရှိပါတော့။ဒါပြန်သူသားဆိုတဲ့အခေါ်ရှိကနှိမ့်ဆက်လိုက်တယ်။ဒကာရမကအမေမချုံးပိန်ရင်းချောက်ပြီးဒကာရဒီဘွဲရောက်သွားတယ်။မှန်ပါဗျာ။အင်းဘယ်သူကငါနှိမ့်ဆက်လိုက်ပါလဲ။မှန်ပါဗျာ။ဒါပြန်တကယ်ရှိကနှိမ့်ဆက်လို့ရှင်းဖြင့်တကယ်ရှားသားထုတ်မယ်။တကယ်ရိုက်ခံရပြီးသိရတယ်ဆိုတော့ဥပါရယုံမှုပေါ့။မှန်ပါဗျာ။အခုတော့ပြန်မရှိတဲ့တုံးနဲ့ရိုက်တာနဲ့ပဲဒီမေဟာသိရကြတယ်ဘာလို့ဆိုတော့သူ့ဆရာဒကာဓမ္မကသူယူချက်နဲ့သူသေးတာပဲလို့သူကလိမ့်မယ်ဘာလို့ပါလဲသဘောကျကြတယ်တကယ်စဉ်းစားပါဒကာဓမ္မတွေဒီဥစ္စာပေါ်လွန်အောင်လည်းပြောနေတယ်ပေါ်လွန်အောင်ပြောနေတော့ဒကာဓမ္မတွေကဩသားသေးတော့အမေပါရောလိုက်ပြီးဒီကံလားချုံးပိန်လင်းချောက်ပြီးဒီကံလားမစားနိုင်မနိုင်ဒီဘဲဝင်သွားတယ်ဆိုတော့ဥစ္စာဥဝရုပတင်တို့ဒကာတိတုကုံမျက်စွေတို့စဉ်းစားကြည့်အရှိကြောင့်သေးတာလားမရှိတာနဲ့သေးတာလားမရှိတာနှိမ့်ဆက်တာနဲ့ဟုတ်ပါဘူးဒါဖြင့်ဒကာရမတို့မရှိတဲ့သားကနှိမ့်ဆက်လိုက်တာအမေကအပယ်သွားရဟုတ်ပါဘူးမရှိတဲ့သားကနှိမ့်ဆက်တာမရှိပါဘူးဟုတ်ပါဘူးဟောဒါဖြင့်ဒကာရမတို့ပြိုလေးပါလေချက်ကြည့်စမ်းဟိုမှာကြည့်လိုက်လေနေနေမြက်ခွာဟိုမှာကြည့်လိုက်လေချင်းနဲ့စဉ်းချမ်းသာလည်းမချမ်းသာနဲ့ပြင့်နေကြတဲ့အင်းကြီးချက်ကြည့်တော့အခေါ်ရှိကနှိမ့်ဆက်နေတာလားတကယ်ရှိကနှိမ့်ဆက်နေတာလားခက်ခက်ကြစမ်းပါဘူးဟောကြည့်ပါဦးခင်ဗျားတို့ကချက်တယ်ဒကာရမတို့အမှန်ကဲ့နေပြီအခေါ်ရှိကနှိမ့်ဆက်နေတာလေတကယ်ရှိကနှိမ့်ဆက်တယ်တကယ်ရှိတာခဏငါခေါ်ရှိတာကသာသမီဆွေမျိုးညာကသာလင်ခင်ပွန်းအဖိုးဖွားမိမိပဒါရီဆိုင်ပုတ်တွေမှန်လားဗျာမှန်ပါဗျာအဲ့ဒါရင်းနဲ့အဖိုးပြည့်စည်သွားလို့အဖေပြည့်စည်သွားလို့အဖေကအင်းဖောက်ပြန်သွားလို့အမေကဖောက်ပြန်သွားလို့ခမမကဖောက်ပြန်သွားလို့အင်းခမန်းတယ်ကဖောက်ပြန်သွားလို့အမိသားကဖောက်ပြန်သွားလို့တခါရင်အိမ်တိုင်းစီအိမ်တိုင်းစီမှာစိတ်မချမ်းသာလက်မချမ်းသာနဲ့နေရတဲ့သဘောဟာဥပါဒင်တို့ခင်ဗျားတို့မြင်ဘူးပါဘာမှပါဘာဘာနှိမ့်ဆက်ကြဟောတော်ပါဘာဟောတကယ်ကြီးကနှိမ့်ဆက်လို့ရှင်တော့ဘုန်းကြီးကလိုက်ပြီးတော့ကူညီနိုင်တယ်နော်မှန်ပါဘူးအခုကမရှိတာကအခေါ်လေးလောက်ရှိတယ်ရှိကနေပြီးဒကာဓမ္မတွေမြင်မြတ်ွက်ဖျောက်လုံးနေတော့ဥပါဝင်မတတ်နိုင်အောင်ဖြစ်နေတယ်မှန်ပါဘာသဘောပါကြပါဒါပြန်ဒကာရမတွေဟေးအမဓမ္မခင်ဗျားတို့မသိသောအောင်လို့ဘယ်နဲ့မသိသောအောင်လို့လဲဆရာဘုန်းကြီးကပြစ်တင်ရကြလဲလို့မေးတော့ဒါဆိုရလည်းမရှိသမီးဆိုရလည်းမရှိခဏငါးဝါးသာရှိတာဘူးဗျအဲ့ဒီဥစ္စာတွေနဲ့ဗာစီနဲ့အမေဒုက္ခရောက်ရတဲ့သမီးစိတ်နဲ့အမေဖေဒုက္ခရောက်ရတဲ့လို့ဆိုတော့ဥပါရင်ဟေးမရှိတာကနှိမ့်ချက်တာနော်ပါပါဘုရားနှိမ့်ဆက်ပါပါဘုရား။အော်မရှိတာနှိမ့်ဆက်တာဆိုတော့ခင်ဗျားတို့ကတော်တော်ဖြတ်သွားတယ်။ခွေးတစ်ကောင်ကလိုက်လာ။လူတစ်ယောက်ကဘာမှမတွေ့ဘူး။ခဲကောက်တယ်လို့ဘာလို့လို့လှုပ်ပြီးဒီကလာဖြောက်လိုက်တာနဲ့ဘုရားသေးတကူမြတ်ရှိတယ်ဒီခွေးကမပြေးဘူး။ခွေးတစ်ကောင်ကလိုက်လာတော့ကိုက်မလို့ဒီကနေ့ခဲဘာတွေကောက်တယ်လို့လက်ပြီးဆုပ်ပြတာနဲ့မပြေးလား။တတိတဲ့ခဲတော့ပါရဲ့ပါ
့ဖွင့်ပြရတာဒီဒကာဓမ္မတို့ပဲစဉ်းစားပါကြအရှိကြောင့်ပြရတာလားတဲ့မရှိဘဲနဲ့လန့်ပြရတာဩဘယ်နဲ့ဒီခွဲဒီကားလဲဆိုလို့ရှိရင်လန့်ပါလိမ့်မယ်ဒီကဟန်လောက်တာနဲ့မရှိတာနဲ့ဟန်လောက်လိုက်တာနဲ့ဒီခွဲကအလန့်ကြီးလန့်သွားတယ်ဆိုရင်ပြင်းမမှားဘူးပေါ့ဒါကြောင့်ခွေးမှာအရှိနေတဲ့ကလားမရှိနေတဲ့ကလားမရှိနေတာပါဘုရား။ဩခွေးဆိုတာဒီလိုပဲတကယ်ဓမ္မဆိုမသိချာဘူး။မသိချာလို့နှိမ့်ချက်ခံရ။အပြည့်ကြီးပြေးရ။မဆိုနိုင်ဘူးလား။ဒီမှာတကယ်ဓမ္မတွေပုံရင်းရင်းပဲပြောများဆိုတယ်မနာကြနဲ့။ခင်ဗျားတို့ကလည်းမရှိနေချင်။ဟုတ်ပါဘူး။ဒါဆိုတော့ရှိရလား။ဟုတ်ပါဘူး။တော်ကြမလားမရှင်းအိတ်မပြောဘူးအမေကြီးပါကနေချက်နေကြဟမ်လာကြရတယ်မူရီလာမယ်ဆိုလို့ရှိရင်လည်းဘူးသိသိသမ ्या ဆိုင်လို့ဖြစ်ပြီးဒီကလာနေရာတွေကမတွေ့ရဘူးအရှိနေချက်ကလာမရှိနေချက်ဩဒါချင်းဒကာဓမ္မတို့မရှိနေချက်တော့ခဏငါခွေးရခင်မပါဘဲနဲ့အပြည့်ကြီးပြေးရတာနိုင်တယ်ခင်မပါဘဲနဲ့အပြည့်ကြီးပြေးရတာဘယ်နဲ့နေပါလိမ့်ဘလိမ့်ဆံဘူးရှင်းမလားခင်ဗျားတို့တော့မဆိုပါဘူးခင်ဗျားတို့တော့ဆိုစရာမလိုပါဘူးခင်ဗျားတို့တော့မဆိုပါဘူးသူကဆိုရတယ်အတိတ်ပဲကတော့ရောက်မရောက်ဘူးလားရောက်ပါတယ်ဒါရင်ဓမ္မတို့ပါကြောင့်သမီးကြောင့်ဆွေးကြောင့်မျိုးကြောင့်ဆိုတော့သွားကြိုင်ကြည့်တော့လေပဋိသတ်တွေတွေ့တယ်မာရာတွေတွေ့ပြောရာတွေတွေ့ဟင်ကြည့်လိုက်ကြတော့အစင်းတွေ့ဆိုတော့ခန္ဓာတွေပဲတွေ့နေကြတယ်အဲ့ဒီခန္ဓာကနေချက်တာလားပါဆိုတဲ့ပညာမရှိတာကနှိမ့်ချက်တာလားအမေဆိုတဲ့ပညာမရှိတာကနှိမ့်ချက်တာအမေနဲ့ဘယ်တော့မှမခေါ်ဘူးအခုအမေကစွန့်သွားလို့ဆိုတော့တကယ်ဓမ္မတို့ပါတယောက်မေသမီးတယောက်မေဆိုတော့မေပြည့်စည်ရင်သမီးသားဟာချုံမဲ့ချပြီးဒီကလာဒုက္ခရောက်ပြန်ဒါအရှိနှိမ့်ချက်တာလားမရှိနှိမ့်ချက်တာဩဒါပြန်လောကကြီးတဲ့အပယ်သွားတာအရှိကြောင့်အပယ်သွားကြသလားမရှိကြောင်ပဲမရှိနေချက်တော့ပဲသွားကြသလားဆိုတော့ဝေဖန်ကြမရှိကြောင်ပါပါဘုရားဒါဖြင့်ကျတော့ဒီခွေးစိတ်ပေါက်လို့သွားတာမှန်ပါပါဘုရားရင်းနေပါလားပဲစိတ်ပေါက်တယ်ဆိုရင်ပါပါဘုရားဟိုကမနာနဲ့မနာပါဘူးမန္တရကတော့လွန်နေမှန်ပါပါမန္တရကတော့လွန်နေပြီဥဒ္ဒံကြီးမှန်နေဘူးလားမှန်ပါပါတကယ်အရှိကနေချက်လို့ရှိရင်ဖြင့်သွေးတွေဆက်လို့ဒဏ်ရာတွေကြီးကြီးနဲ့ရောင်ဖောပြီးတကလားလာဖို့ပေါ့ဗျာအခုကမဟုတ်သူကချုံးပိန်လိန်ချောက်ပြီးသွားတာဒဏ်ရာတွေဘာတွေနဲ့တကားရဏာတွေဘာတွေဖုလာပြီးတကလားသွေးချက်တင်တော့အောင်ကိုရရလားမရပါဘူးဒါတကယ်မကြည့်လို့ပေါ့ဗျာမှန်ပါတကယ်ရှိတာပြန်ဟောဒီဒဏ်ရာပြပြီးဘယ်နဲ့မှပြည့်သွားတဲ့ဒါဘလူကဘယ်လိုလုပ်လိုက်တဲ့အဲဘယ်ဟာနဲ့ရိုက်လိုက်လို့ဆိုတော့ရုံးတင်တရားဆွဲလဲဥစ္စာရမယ်မှန်ပါဗျာအခုတော့မရှိတာကနေဆက်နေတော့ခင်ဗျားတို့တပ်တွေကလည်းမလုံလောက်ဘူးသေပွဲလည်းဝင်နေရသေးတယ်။မနာဘူးလား။နာပါပါ။အဲ့တော့ဘုန်းကြီးတွေကဓမ္မတွေတသံတရားလုံးမှာဘယ်သူနေဆက်လာတာဆိုတာပြန်သိလောက်ပါဘူး။မနာဘူး။ဘယ်သူနေဆက်လာ?ဘယ်သူနေဆက်လာ?အခေါ်ရှိကနေဆက်လာ။အခေါ်လောက်ကရှိ။မနာဘူး။ဒကာဓမ္မတွေဘယ်သူနေဆက်လာ?အခေါ်ရှိကနေဆက်လာ။တကယ်တော့ရှိရလား?မရှိပါဘူး။ဒါဖြင့်ဒါကိုပိုင်ပိုင်နိုင်နိုင်မသိသေးလို့ရှင်သူနှိမ့်ဆက်တာနဲ့အပယ်လေးပါးသွားသင်တဲ့နိုင်ငံလိုက်ပေါ့ဗျာဟုတ်ပါဘူးဒီပါရင်ရှင်းနပ်ပါရှင်းနပ်ပါဒါပြန်ဒကာဓမ္မတို့မားတဲ့သတ္တမြေလုံးနင့်နာခဲ့တဲ့ဖြစ်ပြဟာဘာပါလိမ့်မလို့မေးတော့အခေါ်ရှိနေတကယ်ရှိကိုမကွဲတဲ့အတွက်တို့မှာဖြင့်ဖွေးပြေးသေးခဲ့ရခဟုတ်ပါဘူးဖွေးပြေးပြေးခဲ့ရသူဖွေးနေနေခဲ့ရတခါဖူတာဆိုတော့နာစရာမျိုးပါသေးလားပါပါဘူးဗျာဘောပါကြ။အာအင်းဒကာဓမ္မတို့ချုပ်မှာရှူပြောက်။အင်းရှူရဲမဟုတ်ဘူးရှူပြောက်လို့သူဒုက္ခရောက်တယ်။မျိုးပြောက်လို့လေမျိုးလည်းမဟုတ်ဘူး။ဘုရားရှင်မျိုးရောဟုတ်ကဲ့လား။ဟုတ်ပါဘူး။သွားကြိုင်ကြည့်တော့ပတိသာအဘောဓာတ်တွေပေါ့ဗျာ။မျိုးပြောက်လို့ဒုက္ခရောက်တယ်။ဒကာဓမ္မတို့တချို့စိန်ပြောက်လို့ဒုက္ခရောက်တယ်။တချို့စီးပွားပြတ်တာနဲ့ပဲတရားရင်ပေါင်းဆုံးအမျိုးမျိုးသခိုးရမြတွေကယူဒီနေ့အပြင်ဂုံမှုလွဲလို့ဆုံးညလိုကျွန်တော်ပြေးလိုက်တဲ့နဲ့ရှုံးနဲ့တွေးဒီလိုနဲ့ပါအုပ်စီယူဆိုပြီးဒီကကသေသေးတောင်ယူယူရကနေပြီးဒီဘုံအရှိနှိမ့်ဆက်တာလားမရှိနှိမ့်ဆက်တာလားသွားမေးတော့ဘာပြောက်လို့ဒီပြောက်လို့ရှင်ပြောက်လို့ငွေပြောက်လို့တိုက်ပြောက်လို့အင်းပြောက်လို့ကားပြောက်လို့အဆက်ရှိနေတယ်ပြောတာပြောနေတယ်သူပြောတဲ့အချိန်နဲ့တစ်ခုမှရှိရလဲမပါဘူးမပါပါဘူးပါရလားမပါပါဘူး
ပါတယ်ဒါကြောင့်စဉ်းစားကြကြတယ်ဒကာရမတွေသေဘဝင်ရတာကအဲလူကောင်းတွေပဲလားလူကြီးတွေပဲလားလို့ဆိုတာကက်ဆက်ကြည့်ပါဘောကြပါဘောပါရှင်နေကြတာလားမရှိနေကြအဲခင်ဗျားတို့ပွဲသွားရှိတော့ဟိုအယုတ်ချင်းလိုက်တာနဲ့တာနဲ့ခင်ဗျားတို့ကဖေးကညိုတာနဲ့တူတယ်ဒီလိုဖြစ်နေရုပ်ချင်းရိုက်ချက်နဲ့ကြတာနဲ့ခင်ဗျားတို့ဘယ်နဲ့ဖြစ်ဩဟိုကယူအောင်လုပ်တာနဲ့ခင်ဗျားတို့မရှိကယူအောင်လုပ်တာနဲ့ခင်ဗျားတို့လည်းယူနိုင်ပါပဲလေဆိုတော့ယူသောဝလို့သာပေါ့ဗျာယူသောမဝရမပေါ်ပါရလားယူသောမဝလို့ရှင်ဗန်နင်းနဲ့မှာတရားဓမ္မတွေဒီဖြစ်ရကြုံကြမလို့ဘူးဟုတ်ပါဘူးပါရင်ရစားဘုန်းကြီးပြောနေတာဘုရားဟောတာနော်ဟုတ်ပါဘူးဘုရားဟောနေတာတရားဓမ္မတွေပါဠိတော်ပါတယ်နော်အခေယသင်္ကြန်သောတတ်တာအခေယသမင်ပဋိဋ္ဌိအခေယံအပရိညာယယောဂမာယံတိမစ္ဆိနောဒါဟောလိုက်နတ်ကိုဟောတာနတ်ကိုအခေယသင်္ကြန်ရောဆိုလို့ဆိုသမုတ်ထားတာလေးကွာလူတို့နတ်တို့သားတို့သမီးတို့ဟောသမုတ်ထားတာလေးဟောသမုတ်ထားတာတဲ့လူတ္တဝနတ်တ္တဝပြမတ္တဝဆိုတာဘာပါလဲဓမ္မတွေရှိတာတော့ဟုတ်ကဲ့လားမဟုတ်ပါဘူးလေရှိတာတော့မဟုတ်ပါဘူးဟောသမုတ်ထားတာတွေပါအခေယသမီးပြိဋ္ဌိတာအဲ့ဒီဥစ္စာတကယ်ပဲလို့ခင်ဗျားတို့ကဆွဲလိုက်တကယ်သားတကယ်သမီးတကယ်အမေတကယ်ဖေလို့ဆွဲလိုက်တယ်အခေယသမီးပြိဋ္ဌိတာအခေယအပရိညာယဩဒီဥစ္စာဒီကအခေါ်တာဟုတ်ပါလားရှိမဟုတ်ပါလားလို့ခင်ဗျားတို့ကပိုင်းခြားပြီးမသိဘူးသိရလားမသိပါဘူးယောဂမာယန်ဒီမရှိငယ်တယ်အဲ့ဒီမှာယောဂလေးပါးကဆွဲခြားရတာတခါတော့သင်္မင်းနိုင်ငံကြီးလိုက်နေရတာပဲကဲဒါဖြင့်ဒကာဓမ္မတို့ဒီပါဠိတော်ကသဘောကျသာပါဘူးသမုဒိသစ္စာကနှိမ့်ဆက်ချလိုက်တဲ့ဖြစ်ခြင်းသမုဒိသစ္စာကိုပရမတ္တသစ္စာလို့မပိုင်းခြားနိုင်တဲ့သမုဒိသစ္စာနဲ့ပရမတ္တသစ္စာကိုဝေဘာပိုင်းခြားတဲ့ညာမလာရာနဲ့သမုဒိသစ္စာရင်လမ်းဆုံးပြီးဒီကလာနေရာနဲ့သင်္မင်းနိုင်ငံလိုက်ခဲ့ရတယ်ဟေးဆိုတော့အဖန်ပန်ဇာတိစရာမရဏတွေ့ခဲ့ရတာကံမကောင်းကြောင်းမသိလို့မှတ်လိုက်ပါနဲ့တရားဓမ္မသမုဒိသစ္စာမကျော်နိုင်လို့ဖြစ်ရတာပါဟုတ်ပါရဲ့ဘယ်တော့မှဘာမကြောနိုင်လို့တဲ့တကယ်လို့အဲသမှုရိသ္စာဆိုတော့သမုတ်ယုံလေသမုတ်ဆာတကယ်ရှိတာမဟုတ်ဘူးဒါဆိုတာတကယ်ရှိရလားမရှိပါဘူးအဲသမီးဆိုတာမရှိပါဘူးမရှိပါဘူးမရှိပါဘူးသွားကင်ွယ်ကြည့်လို့ရှင်ပူရာအေးလိုက်ရင်လည်းတွေ့ပါလိမ့်မယ်လေးတာပေါ့လိုက်ရင်လည်းတွေ့ပါလိမ့်မယ်ပူရာအေးရင်တွေ့ရင်ပြီးပေါ့ဗျာလေးတာပေါ့တာတွေ့လို့ရှင်မြေပေါ့ဗျာလောက်တာရှားတာတွေ့လို့ရှင်လေပေါ့ဗျာဒီလိုကနေရမှာမဟုတ်လားအဲ့ဒါကအရှိမဟုတ်လားအဲ့ဒီဥစ္စာကိုဒကာဓမ္မတွေကပိုင်းခြားပြီးဒီကလာမသိဘူးတဲ့သားနဲ့အရှိနဲ့ပွဲပြီးဒီကလာမနေပါဘူးသားဆိုတဲ့ဆိုင်းပုတ်ကိုတခါရဲအစွဲနဲ့တကယ်သားပဲတကယ်ပဲအကုရမှာပဲတကယ်ပဲသူကိစ္စရှင်ပူရမှာပဲဆွေးရမှာပဲသူသေးသွားတဲ့ကိုသေးလိုက်မှာပဲဆိုတဲ့အသွားမျိုးကြောင့်ဓမ္မတို့မရှိတာကိုအရှိလို့ပြီးဒီကလာမကြော်နိုင်တာနဲ့မပိုင်းခြားနိုင်တာနဲ့သတ္တမယလုံးကသာကိစ္စသမိကိစ္စသမုန်းကိစ္စတွေနဲ့ကြီးပဲအယူထပြီးအပယ်ကြီးရောက်ခဲ့ရတယ်ဆိုတော့သေသေးချာချာမှတ်ပါလို့ခင်ဗျာဟောလိုက်ပါပါပါဘာသာဘောပါကြပါပဒါဖြင့်အခေယသင်္ကြန်သောတတ္တဆိုတဲ့ဥစ္စာသမှုရိသ္စာကိုတကယ်သမှုရိသ္စာဆိုတာသမုတ်ထားတယ်နော်အဲ့ဒီသမုတ်ထားတာလေးကိုမကြောနိုင်သမုတ်ထားတာကိုအဟုတ်ထင်တာနဲ့ဒကာဝရေဒကာဓမ္မတွေသိပွဲကြည့်ဝင်ကြရမှန်ပါပါဘာကြလားသမှုရိသ္စာဆိုတာဒကာဓမ္မတို့တကယ်ရှိမှောက်ပါဘူးနော်သမှုရိသ္စာဆိုတာဒကာဓမ္မတို့သိတဲ့တိုင်းနဲ့အခေါ်ရှိပါသမုဒိသစ္စာဆိုတာအဲပရမတ္တသစ္စာဆိုတာကတကယ်ရှိပါခန္ဓာ၅ပါးကတော့တကယ်ရှိသာသမီမြင့်မြင့်ကတော့မရှိပါဘူးအခေါ်ရှိအခေါ်တာရှိတယ်ချင်းရှိသဘောကျလားသာမယဆိုတာကဘာလဲအထယ်တော့မရှိဘူးနော်ကောင်းပြီအဲ့ဒီဒကာဓမ္မတွေကအခေါ်ရှိကိုကြော်လွန်ပြီးဒီကလာဟောတကယ်ရှိခြင်းတို့ပူရမှာပဲဆွေးရမှာပဲခေါ်ရှိလောက်ဆိုလို့ရှိရင်လည်းဥစ္စာခေါ်ယုံငါမတ္တာလေးလောက်ပဲတို့ဆုံးဖြတ်ချက်ချမယ်ဆိုလို့ရှိရင်အခေါ်ရှိကိုခေါ်ရှိလောက်ရင်ရပြီကလားတကယ်မရှိဘူးဆိုတာနဲ့
ပိုင်းခြားနိုင်တဲ့ဉာဏ်ရမယ်ဆိုလို့ရှိရင်ဒကာဓမ္မတွေသင်မင်းနိုင်ငံမရောက်ပါဘူး။မှန်ပါဗျာ။သဘောကျကြ။မှန်ပါဗျာ။သင်မင်းနိုင်ငံကအဖန်ဖန်ရောက်ခဲ့ရတာအခေါ်ရှိကိုတကယ်ရှိလောက်နေရလို့သင်မင်းနိုင်ငံအဖန်ဖန်ရောက်ခဲ့ရတယ်။မှန်ပါဗျာ။သဘောပါကြ။မှန်ပါဗျာ။အခေါ်ရှိကိုတကယ်ရှိလောက်နေလို့သင်မင်းနိုင်ငံအဖန်ဖန်ရောက်ခဲ့ရတယ်။သဘောကျလား။မှန်ပါဗျာ။အဲဒါဖြင့်သင်မင်းနိုင်ငံရောက်ပုံဆိုတော့ပရိစ္ဆေသမုပ္ပါဒ်နဲ့ပြရင်ဘူရင်းတာပေါ့ဗျာ။မှန်ပါဗျာ။ဒီကြားတရားဓမ္မတွေဒီမင်းငံရောက်ပေါ်ဟောရကတရားဓမ္မတွေအနှံချက်လာသွားတော့သမီးပြောက်ပေါ်ဒါလေးအမေလို့တဲ့ပုဂ္ဂိုလ်ကသမီးလို့လုပ်လိုက်မလုပ်လိုက်ဘူးသမီးလို့လုပ်လိုက်တော့ဘို့တဲ့ဩတကယ်သမီးလားဆိုတော့ဟိုးဘယ်နှစ်ပဲကမိုးဖွားတယ်ဘယ်နှစ်ပဲကမိုးဖွားတယ်လို့ပြောလိုက်တယ်ဒါကြတဲ့ကဲသမီးလို့တက်ပြန်မလားမယင်တကြီးအိမ်သွားကြည့်ပါဆိုင်ကောင်းအိမ်သွားကြည့်ပါဘွေးကမတန်းရှိပါတယ်မလာဘူးလားဒါဖြင့်ဒါတကယ်ရှိလို့လိုက်တာဆိုတော့မသေးကြဘူးလားကောင်းပြီဒါဖြင့်ရှိတာကခန္ဓာ၅ပါးသမီးလားခန္ဓာ၅ပါးအဲ့တော့ခင်ဗျားတို့ကဘာလို့လိုက်တယ်သမီးလို့လိုက်တဲ့အခါကျတော့ဘိုးတဲ့ဒကာရမတို့ဒါအမှတ်ကမှားသွားတယ်ဘုရားကတော့ခေါ်ယုံလေးလှုပ်ထားတာနော်ခေါ်ရမ်းလဲလှုပ်ထားတာကိုခင်ဗျားတို့ကခေါ်ယုံနေမဟုတ်ဘူးတကယ်ရှိတယ်ကြီးပြလိုက်သမီးများရှိသေးတာဆိုတော့အမလီမရှိဘူးမေးလိုက်မှကိုသိကြပါဘာသာဥစ္စာလုံးတောင်ပြောဖို့ဘူးတခါလဲလာတော့မလာဘူးလားလာအလုံးကိုပဲဒီသာနောက်ဖြင့်လူချင်းဒီလိုတော့မမေးပါနဲ့တော်တော့ကလာနင်းတော့တော့မဟုတ်ဘူးနော်တရားဓမ္မတွေသိမှုသိကြတဲ့နာသေးဒီလိုများမေးလိုက်လို့ချင်းသူများမေးစားတယ်တော့မေးစားတယ်လူများပြောလိုက်လို့ချင်းဘယ်နဲ့ပြောပါလိမ့်မလူအလိုက်မသိကြဒီလိုလာတာမလာဘူးလားလာပါလားလာတယ်တဲ့အဲ့ဒါကသမှုရိသ္ဆာကိုဒကာဓမ္မတကယ်ရှိတာဟုတ်ပါရဲ့ဒါသမုတ်ထားတာသမုတ်ပါပါအဲသမုတ်ထားတာကိုလည်းခင်ဗျားတို့ကသမုတ်ထားတာလို့မသိတော့မသိတော့မှတ်လိုက်ပါတဲ့ပညာဝိပ္ပန္နသဝင်ပါပါပညာကပညာဝိပ္ပန္နသကမှားအမှားမှားဝင်ပညာကအမှားဝိပ္ပန္နသကမှားအမှားပေါင်းလိုက်တော့အမမဝင်လာတယ်ဆိုတာသဘောကျ။ဩဒါဖြင့်ဒကာဓမ္မတွေဘသူနှိပ်စက်တယ်ဆိုတာပေါ်လာတယ်။ဘာဝင်နှိပ်စက်ပါလဲ။ဒီလိုမစုံနဲ့လား။သာလို့သုံးရင်လူတိုင်းမသိဘူး။အမမနှိပ်စက်။ပြင်မလား။ဘသူနှိပ်စက်တာပါလဲ။အမမနှိပ်စက်လာတဲ့အခါကျလို့ရှိရင်ဒါသမီးမဟုတ်တာကိုတခါတော့သမီးလုပ်လိုက်ပြီ။သမီးမောက်တာသမီးလုပ်လိုက်တဲ့အမှန်မှားလေးလာတဲ့အခါကျတော့ဒကာရမတို့ဟောဒီကအပိမှားလိုက်အမှန်မှားနောက်ကဘာလိုက်လဲအပိမှားလိုက်တော့ဒီဥစ္စာဖြင့်နောက်ကနေအယူမှားလိုက်သုံးချက်ကိုရှင်းလိုက်သဘောကျလားဘုရားရှင်ကလည်းခုလိုက်ပါအမှန်မှားအယူမှားအမှန်မှားကသညာဥပ္ပန္နသာအပိမှားကစိတ်တဝိပန္နသာနော်အယူမှားကသုံးကြလိုက်ပေါ်ကြလားအဲဒကာဓမ္မတို့ဒီသုံးချက်ကြောင့်ဝိပ္ပန္နဒါလဲအမှတ်မှားအသိမှားအယူမှားပေါ်ကြလားတက်နံပါတ်ကဗားတယ်ဗျာနက်နံပါတ်ကအဲသုံးနံပါတ်ကဩဒကာဓမ္မတို့ဘယ်ကြောင့်ဒုက္ခရောက်သွားတယ်ဆိုတာယူမှားပြီအယူတော့မှားတော့ဆိုတော့ငရဲသွားမှသွားပါမလားလို့ဥပ္ပါဝမေးတယ်ဘယ်လိုပါကလေးလားဒါပါတော့လို့ဥပဒေတို့မေမေတကသစ်တို့ကိုမျိုးရှိတို့ပဲမေမေဩဒီဥစ္စာဒကာဓမ္မတို့အခေါ်ရှိနေတကယ်ရှိမကွဲတို့မှားမှားလားမလားဘူးလားအမှန်မှနောက်ကပါလိုက်တယ်အတိမှားလားအတိမှားနောက်ကအတိမှားလားကောင်းပြီဒါဖြင့်အမှန်မှနောက်ကအတိမှားအတိမှားနောက်ကအယူမှားဆိုတော့ဒကာဓမ္မတို့အမှားသုံးချက်ဆက်လိုက်မှန်ပါဘူးမှန်ကုန်ချက်ပါသေးလားမှန်ပါပါအမှန်တရားမှားကြတဲ့ကွာဓမ္မတို့ဒီမေဒီဖေရီဖြင့်အဲဘယ်လိုများသိချာကြမလဲလို့မေးတဲ့အခါကျတော့ဟောအယူမှားနဲ့သေးလေမှန်ပါပါဘယ်လိုဆိုကြအယူမှားနဲ့သေးလေဒီကံပါနဲ့သေးသွားမှန်ပါပါဒါဖြင့်ခင်ဗျားတို့ဝိပဿနာဉာဏ်မပါတဲ့ပုဂ္ဂိုလ်မြတ်ရေတော့ဥပဒေနဲ့ကသုံးဖြတ်ချက်ချာဗာနဲ့ပြေသွားတယ်။ဟဲ့မသားရီမှာဗာရီများမှာရှင်။ဘာသာဘာသာအယူပါနဲ့ပြေသွား
ပြန်မလားခင်ဗျားတို့ကလည်းပွဲရဲပြရဲယူသိန်းကိုနှစ်သိန်းပြတာလောက်သဘောကျတာကိုကိုယ်တိုင်းစဉ်းစားကြည့်ပါကိုကိုယ်တိုင်းစဉ်းစားကြည့်ပါဘာနဲ့ဒီလဲဆိုတာပါလေတယောက်ကတော့ဖြင့်သူမျိုးညာတကရောစာကျုပ်စာခံရောပါတယောက်ဆိုဖြင့်တခါတည်းအနိုင်တဲ့ပုဂ္ဂိုလ်ကအတ်သွားတာမအပ်နိုင်တဲ့ပုဂ္ဂိုလ်ကလည်းပါလေတော့မှားသွားမပါနိုင်တဲ့ပုဂ္ဂိုလ်မှားခြင်းမှမရတဲ့ပုဂ္ဂိုလ်ငါသားပဲလို့နေရမလဲဆိုတဲ့အယူနဲ့ပြီးတော့ငါသမီးပဲလို့နေရမလဲဆိုတဲ့ယူရောဒါပြန်တရားဓမ္မတို့ဘာမှန်းနေပြီးတော့မှားပါတယ်ခင်ဗျာအလုံးတရားတော်ပဲလုံးဆုံးဖြတ်ချက်ချအားလုံးသောပုဂ္ဂိုလ်တွေဒီဝိပဿနာအလုပ်ကိုဒီလိုဟောပြမဲ့ဉာဏ်နဲ့မတွေ့တော့ဘူးနောက်ပြင်ပေးမှာပေါ့ဗျာအခုတော့ပြင်မှားပုံကြောင့်ပြောနေပါနဲ့သိသွားကြတယ်မင်းမြောက်ရှိနေတယ်ရှင်ညမရှိနိုင်ဘူးအတော်ကိုခက်ပြပါတော့ဒကာရမတို့ဒါဖြင့်ဘုရားသခင်ကိုရမကြီးဟောတာသဘောကျကြပါကျပါလူတသိန်းတွေလို့လူတယောက်သုခတိမရောက်ဘူးကွာလူတသိန်းတယ်လို့လူတယောက်ငါ့ပြည်သူတွေမြောက်နေပြီ။ဘာသိစီကြတာ။ခိုင်းတရားဓမ္မတွေခြေတုံးကတော့ဩဒီစီဒီအင်းကသေသွားချတာယူတော့ပြန်မစွန့်ချဘူး။ယူမှနဲ့သေသွားချတယ်။အင်းပြောတဲ့ကလည်းယူမှပဲ။ဟမ်အင်းဘေးကအင်းဒီစင်းတွေကလည်းပုဂ္ဂိုလ်တော့ယူမှသွားချတယ်။ဒီတိုင်းကြောင့်အိချွတ်ချွတ်ချွတ်လောက်နေတယ်။ဒါတော့ပြင်းနေတာချွတ်ချွတ်ချွတ်တော့မလောက်နိုင်နဲ့ယူမှကသာသူ့မဆိုးဘူးလားသူကတလန်းမကိုတလန်းမချွတ်ချွတ်တော့လောက်ချင်မရရသေးရဒါပြင်းနေရဓမ္မလူသက်သာရှိတာဟောရကသမီးလေးတယောက်ထဲဟောရအမေစိတ်ကဒါသမီးတယောက်ထဲလို့မှတ်ဘူးမှတ်ပါဘူးသမီးလို့လည်းမောင်နှမသားချင်းရှိတာမဟုတ်ဘူးသမီးတယောက်ထဲအမမတော့လာပြီနော်အမမလာတဲ့အခါကျတော့ဟိုတဲ့ဘုရင်ကဒကာဓမ္မတို့တမတန်ခင်တဲ့စိတ်ဆိုတဲ့ခင်သွန်းတဲ့စိတ်အမှားတစ်ခုမလာဘူးသမီးမဟုတ်တာသမီးလုပ်ပြီးအတင်းခင်လိုက်တဲ့အဖြစ်မှားကြီးမလာဘူးအဲ့ဒါစိတ်နဲ့မှားတာကိုယ်မျက်လုံးမိတ်သွားရတော့မယ်ဆိုလို့ချင်းစိတ်ကြလဲချမ်းနေပဲလားငါသမီးပဲလို့နေရမလဲဆိုတဲ့အမှားနဲ့ပဲသိမှာပါတယ်ဒါရင်ဘာမှားနဲ့ဘာကြာဘာကြာဓမ္မတို့ဘာမှန်းနေသေးလဲဘာနေတော့ဘာနဲ့နေကြမယ်နေတော့လေဒီ3ချက်ပဲသေတော့ဒီ3ချက်တော်လံပြီးသေးလားဒီ3ချက်အတိုင်းပဲသေးသလားဒါကြောင့်သသိန်းသေးလို့သူတို့တယောက်မရောက်ဘူးတဲ့ဓမ္မတို့ဂိုင်းဒီဥစ္စာသက်နာမပဲဒီဥစ္စာပြင်ပေးလို့ရမှာနော်ဥပဒေမမရဘူးခင်ဗျားတို့ဖြစ်ရှင်နေဘူးခင်ဗျားတို့တဲ့တော့ပြန်ကိုတော့ကိုသမီးကိုကနဲ့ကိုမှန်မှန်နေတာပဲဘယ်သူမှမကိုဘူးဘယ်သူကလည်းလက်ပူဆောင်ရောကိုတော့ကိုသမီးကိုတော့ကိုသမီးနဲ့ဘုံမှသွန်သင်ပြီးဒီကရကောင်းမှုမမကိုသားနဲ့ကိုသမီးနဲ့ဒီစီလုံးလုံးပဲနေလိုက်တာပဲအဲ့ဒါကျွတ်တော့အပြစ်မရှိဘူးညိုင်းနေလို့ထူတာမဟုတ်ဘူးတဲ့ကျွတ်တယ်ငါငင်းငင်းနေတယ်ငင်းငင်းရပဲသွားကြည့်ကြည့်ဘယ်လိုကသွားတာပါလဲ။ငိမ့်ငိမ့်ကသွားတာ၊ယူမန်းကသွားတာ။မတူကငိမ့်သာသာဆိုတာကိုပြ။ကြည့်ပါလား။သမီးဆိုတဲ့အမှန်မှားရောဆိုရင်။မှန်ပါဘူး။သမီးဆိုတဲ့အခင်မှားရော။မှန်ပါဘူး။သမီးဆိုတဲ့ယူမန်းရော။မှန်ပါဘူး။ဒါပြန်သူကငိမ့်ငိမ့်နဲ့အပေသွား။မှန်ပါဘူး။ဒီပြင်ကစူးစူးကူကူနဲ့။မှန်ပါဘူး။ဘယ်သူတွေကတော့တိုင်မှန်ပါ့။ပါသေးရလား။ပါ။အဲ့ဒါတော့ခင်များတို့မှာသောအပိဒိကာလနေတော့ဒါဘက်နဲ့ကြောင့်လို့ဆိုတော့အခေါ်ခေါ်ရာကိုခေါ်ယုံမြထားတာကိုမသိကြဘူးမှန်ပါဘူးဘောကြလားဒါပြင်ဒကာဓမ္မတို့ဘုရင်ကအမှန်နဲ့ချက်ပြောခဲ့တယ်မဟုတ်လားဒကာဓမ္မတို့ခေါ်ယုံမြတာခေါ်ရမယ်တရားသမှုတိသစ္စာတကယ်ရှိတာကပရမတ္ထသစ္စာခေါ်ယုံခေါ်ရမှာကတကယ်ရှိတာကတကယ်ရှိတာခန္ဓာ၅ပါးခေါ်ယုံခေါ်ရမှာကသမီးခေါ်ယုံနေခေါ်တကယ်တော့မရှိဘူးနော်အဲ့ဒါတကယ်မရှိတာဘူးတကယ်သမီးပဲလို့မှတ်လိုက်ရင်သင်ညာမှာတကယ်သမီးပဲလို့ခင်လိုက်ရင်စိတ်မှာဟုတ်လားဒါဖြင့်ကိုယ်ဟာမှာကိုယ်ဟာပဲစိတ်တော်သူများတော့ဘူးမဆိုင်နိုင်ဘူးဆိုတော့ကိုယ်ဟာကိုယ်ကြီးစိတ်ကြတယ်ညာပြတ်လန်းဘောဓကကျိတ်နေသူပါဆိုင်တော့တက်တယ်ပါနေမြန်မြန်ပြေခတ်လောက်ကျင်တော့ပါခင်ဗျာမလောက်ရပဲဘူးလား
တော့မလကားဉာဏ်ရုံးသွားပတ်စံကုန်းနေမှာကိုသတိရှိနေကိုသွားမှလည်းမကားမိဘူးဒကာရမတို့ဒီအမှားပြန်သွားပြီးပြည်တဲ့ပုဂ္ဂိုလ်များပါချရဲ့လားဆိုတော့တော်ချမ်းပါပါဘယ်လိုပြောကြမလဲကြားပါပါကြားလိမ့်မနော်ကြားပါအသက်ကြီးလို့ဆိုလို့မဟုတ်ဘူးကွာအသက်ကြီးလို့ဆိုလေအသက်ကြီးကြီးလိုက်ချမ်းနေတာလေမကြားဘူးလားမင်းတို့မင်းငယ်တုန်းကပြည့်သွားတာဖုန်းနဲ့ကြီးလာတာမလုံးချက်လုံးမခင်ဗျားတို့ကမလာဘူးလားဥပဒေခင်ဗျားစောင်းကြတာမဟုတ်ဘူးနော်ဒီကိလာရဃာရမအမှန်တန်ဆိုရတာတဲ့သူများတို့အများပြားရှိတာမဟုတ်ဘူးတယောက်တည်းဆိုတော့ခုံးပေါ်ချက်မှချက်မှာတော့ဈေးမြူလားအဲ့ဒါရဃာရမတို့ဓာကြီးကိုကျော်လွန်သွားပြီးဒီကရခန္ဓာ၅ပါးပေါ်ဖို့ရဥပဒေလွယ်ပါ့မလွယ်ပါဘူးဒါဖြင့်အမှန်မှအယူမှဟုတ်လားအတိမှဒီဘက်ကအိမ်မှာဒါပေတော့စွန့်မှာတော့နေတဲ့အခါကျဝိပဿနာမလုပ်သေးဘူးဘယ်တော့မှမစွန့်ဘူးဟုတ်ပါဘူးပြင်းရတယ်ဒါပြန်ဝိပဿနာမလုပ်တဲ့ပုဂ္ဂိုလ်များမှာအဲဒါနသီလတွေနဲ့သုတိတော့ရောက်တဲ့ရောက်မှာပေါ့လေသို့တော်လဲတဲ့ဒီမှားကဒကာရမတို့ဒီမှားစွန့်နိုင်တဲ့သဘောတတ္တိရှိသေးရောဒီမှားဆက်ဆံဟုတ်ပါဘူးဘယ်လိုကဆက်ဆံဆက်မချပဲဘူးလားပြင်းရဘူးလားဒါပြန်ကဓမ္မတဲ့ဒီမားတွေကိုသုံးမှတော်မယ်ဆိုလို့ရှိရင်ဖြင့်သတ္တမြာလုံးဟာဘယ်လိုများသိခဲ့ကြကြုံးဆိုတော့တားလင်ခံမွန်းနဲ့နေခဲ့ကြတဲ့ဘုရားယူပဲတိရစ္ဆာန်ဖြစ်တဲ့တိရစ္ဆာန်တားလင်ခံမွန်းနဲ့ပေါ့ဗျာဒါဖြင့်တိရစ္ဆာန်တွေတုန်းကလည်းတိရစ္ဆာန်တွေပဲလားယူမှားပါသေးလားယူမှားပါဘူးခင်ဗျာအဲအကြောင်းငါဘုရားတကသေတော့ဗောယူမှားပါဘူးခင်ဗျာဒါဖြင့်သင်္ကြန်ကြီးအကြောင်းငါဘုရားတကကဲမလားယူမှားကပဲနိုင်မလားဆိုတာကဲတကြီးယူမှားပါဘူးခင်ဗျာပြန်မလားယူမကဒိဋ္ဌိဝိပ္ပန္နသာကြယူမဆိုတာဘာပါလဲဒိဋ္ဌိဝိပ္ပန္နသာဆိုတာဒကာရမတို့ဒိဋ္ဌိကဒိဋ္ဌိဝိပ္ပန္နသာကယူဟုတ်လားဒိဋ္ဌိကမမှန်တာသေးတဲ့ဒိဋ္ဌိဒီနေရာမှာဘယ်လိုဆုံးခဲ့ကြပြန်မလားသတ္တမေအလုံးဒီလိုဆရာကောင်းသမားကောင်းမတွေ့မယ်ဆိုခင်ဗျားတို့သိက်ကုန်ပြီးကြလားအယူမကြီးသိခဲ့ရမင်းကမစင်ကိုမကွဲအောင်ဖြစ်ပါဘူး။မင်းကလည်းအဝါမစင်ကလည်းအဝါဘူး။ကွဲသေးရလား။ကွဲပါဘူး။မင်းကမစင်ကိုမကွဲပဲနဲ့သေး။မှန်ပါဘူး။ဘာလို့များကြောက်ဆရာကောင်း။ဘယ်လိုသေးပါလိမ့်များ။ဇွန်ငှက်ကြီး။မှန်ပါဘူး။ဒါကြတော့မင်းကလည်းပါပါလိမ့်။ပါပါဘူး။မစင်ကရော။ပါပါဘူး။အဲအဲ့ဒါမကွဲပဲသေး။ဘာလို့ဖြောင်းဆိုးခဲ့တယ်ဆိုတာသေပုံရှင်းပြပါရဲ့။မှန်ပါဘူး။အဲ့ဒါမင်းကမစင်မကွဲတဲ့ဥစ္စာဒီ။ဘာဖြစ်လို့တုံးဆိုလို့ချင်းအယူမှားသမားပဲအယူမှားဆိုတော့ဒိဋ္ဌိဝိပ္ပန္နတာဒိဋ္ဌိကမှားဝိပ္ပန္နတာကယူတယ်မှားပြီးယူတယ်ဒီနေ့ဒီဘယ်နဲ့ဆင်းရဲဘယ်နဲ့လုံးမှားပါဘူးဆင်းရဲရှိသေးပါဒါဖြင့်သတ္တမြာလုံးဘယ်လိုသေးခဲ့တုံးလို့မျိုးကိုမလိုဘူးလားဟာယူမှားပြီးသေသွားချင်တယ်ကွာယူပြီးတော့ယူတဲ့ပြန်မှားဆက်ပြီးသေသွားချင်တယ်ယူတယ်ပြန်မှဖက်ပြီးတကယ်လားပါပါအောင်ယူလည်းယူသေးတယ်မှားရတယ်ဖက်သေးတယ်ဆိုတော့ဥပါဒ်ဆေးချက်မရှိဘူးပါပါဒါကြောင့်ဒီဒိဋ္ဌိဝိပ္ပန္နသာမပဲနိုင်ဘယ်တော့မှပဲမလို့လို့မှားပါပါသင်မဲ့နိုင်ငံမှာဘယ်တော့မှမလို့လို့မှတ်ပါပါသင်ညာဗလားပါပါအဲဘုန်းကြီးတကယ်ဓမ္မတွေညံ့ညံ့ဒီဟာချုပ်မရဘူးညံ့ညံ့မပြောလို့ခင်ဗျားတို့ဒီတိုင်းသာဆရာဘုန်းကြီးကလည်းပြစ်ထားမယ်ဆိုလို့ရှိရင်တော့ဖြင့်အယူမှားနဲ့သွားစီရဲ့ပေးချက်ဆုံးရချက်ဟုတ်ပါတယ်ဘယ်လိုဆုံးရချက်မဟုတ်ဘူးဒီလူကတော်တော်တရာတရားကောင်းတယ်ကျောင်းဒီကံဒီဖရာကြီးအတော်လုတ်သွားတာရွာရရတဲ့ရှင်သူပဲဝေယဝဆများနေတာဟာများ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 အယူရမှာဟုတ်တယ်ဇေကြီးမလားသူသားဟူသောအချိန်မှစွန့်သွားသလားမှန်ပါပါအမိဟူသောအချိန်မှနာဟူသောအချိန်မှဒါကသူဘယ်လိုသေးသွားအဲ့ဒီမှာလည်းပြတော့ခေါင်းကကုသိုလ်လေးပြတာသူ့ဒီသွားအယူမှားကအောက်ပြန်ဆွဲချမကြဘူးလားပါပါပြန်မလားဒါပြန်တရားဓမ္မတို့အခေါ်ရှိနေအချင်းရှိတကယ်ရှိမကွဲဘူးပါပါဘယ်လိုမှတ်ကြအောင်အခေါ်ရှိနေမကွဲဘူးပါပါဒါသမီးဆွေမျိုးညာတကဆိုတာပါပါလေးပါပါအဲ့အခေါ်ရှိကိုခင်ဗျားတို့ကအခေါ်ရှိလို့သာထားပါအာသာနာမည်မှပေးမှားလို့ရှင်သာလို့မှကဘာဦးကနာမည်ပေးထားလို့ရှင်ရှင်ဒါမောင်လို့ခေါ်ရမှာလားဆိုတဲ့အိပဲရပ်ပြန်ရတယ်အဲ့ဒါကြောင့်ရှင်းလူတွေကကိုယ်ကရင်ငါမွေးလိုက်ရင်သာပေါ့ကွာသ
မုတ်ထားကြတာပေါ့ကအရှိကတော့ခန္ဓာ၅ပါးပဲကွာဒီလိုနှစ်ခုခွဲပြရမှာခင်ဗျားတို့တကယ်သားမဟုတ်တကယ်သားရှင်းတို့တော့ပြင်သားမဟုတ်ခုဆိုပါ့ကိုအမှန်တန်ဆိုရင်လေဆိုတော့ခန္ဓာကကောင်းဝေးစားလေးဆိုပါ့ကိုဟုတ်ကဲ့ကြောက်ပြီကြောက်ပါဘူးလို့မှုဆဲပါပဲရှင်းတို့ကရှင်ပေါ်မြတ်တယ်ထားတာအမှန်လေးကြောက်ပြကြည့်ပါလားခင်ဗျားတို့မှလို့ရှင်ပေါ်မြတ်တယ်ထားတယ်ခင်ဗျားစီဘယ်လိုမှထားတော့ရှင်ပေါ်မြတ်တယ်ထားအမလေးဘုရုံးမကြီးကြောင့်မေးပါပဲရှင်သာမျိုးမစာပြောကြည့်။ရှင်မှာနဲ့ဆိုတာကျုပ်သိကြည့်တယ်ကံပြောကြည့်။ဒီလိုပြောတာကိုလုံးဝမခံနိုင်ဘူး။ဒါတွေဒါဒါဝိပန္နာသပါမပါဘူးကရှင်သာ။ပါဘူး။ပါဘူး။သိချာပါဘူး။ပါဘူး။သိချာမှတကယ်စူးစက်စက်ကြီး။စူးစက်စက်ကြီးဖြစ်နေတော့ဒါဖြင့်အမှားမှားအသိမှားအယူမှားသုံးချက်မှားသုံးချက်နဲ့ပြောပါ။ပါဘူး။ဓမ္မဘယ်နဲ့နီးနဲ့ဒီပုဂ္ဂိုလ်သင်္မင်းနဲ့ငါလွတ်မလို့လွတ်ပါဘူးသင်္မင်းနဲ့ငါလွတ်ရရှိသေးလားဒါဘာတုံးဆိုလို့ရှိရင်အခေါ်ရှိနဲ့အထယ်တကယ်ရှိကိုမကွဲဘူးဘယ်လိုမှတ်ကြမလားအခေါ်ရှိနဲ့တကယ်ကိုမကွဲဘူးရှင်းပြီနော်ဟောတကယ်ရှိကိုသိတော့ဟောရကအော်သမီးလေးတယောက်ချင်းတယောက်ချင်းဝင်တဲ့ခန္ဓာ၅ပါးပဲဆိုတော့ဓမ္မတို့အမှုလေးဘယ်နဲ့ကအမှန်မှားကအမှန်မှန်ဖြစ်။ဟောအဖို့သာသမီးပါရှင်းရှင်းရှိတာရတော့ခဏ၅ပါးပါ။အမှန်မှန်ဖြစ်မနေဘူး။အဲ့တော့ခင်ဗျားမင်းများမရှိပါဘူးဆိုတော့အတိမှန်။အတိမှန်လည်းရောက်မှာတော့ဘူးလား။အတိမှန်ရောက်သွားတဲ့အခါကျလို့ရှင်ဒီဥစ္စာငါလည်းမဟုတ်ဘူးငါသမီးလည်းမဟုတ်ဘူးဆိုတော့ငါကွာမှငါမဟုတ်လို့ငါသမီးဆိုတော့မဟုတ်နိုင်ဘူးဆိုတော့အယူမှန်တော့။ဟောဒီကျတော့အမှန်သုံးချက်လိုက်။အမှန်သုံးချက်လိုက်ဘဘကပါပါလေးမှန်ပါဗျာအင်းဒီဘက်ကပါပါလေးမှန်ပါဗျာအမှန်၃ရဲ့ဆိုတာသဘောပါကြပါဘာ။ဩတရားဓမ္မတို့သတ္တမယလုံးဘယ်လိုများနေခဲ့ကြရလဲဆိုတာခုညပဲတွေးကြပါတော့အမှန်၃ရဲ့နဲ့တုံခဲ့လို့ရှိရင်တရားဓမ္မတို့ခုခါသောတာပန်ပြီမှန်ပါဗျာဘာနဲ့သာချိန်ကုန်လာခဲ့ကြတယ်ဆိုတာတော့ဥပါဒ်ကြီးပါမှန်ပါဗျာဒီဘက်လည်းတည့်ပဲကြီးကြပြီနော်တရားဓမ္မတို့ဒီမှာသုံးချက်ကိုမှမပယ်နိုင်မစွန့်နိုင်တော့ဘူးဆိုလို့ရှိရင်ဖြင့်တဲ့ဘုန်းကြီးတို့တရားဓမ္မတွေဘယ်လိုမင်းနဲ့တော့သံကုန်ယူပဲလို့ဆိုယူမဲ့ပဲဘုန်းမသွားဘူးပြရမလားဒါဖြင့်ပြင်ပေးရတော့မပြင်တော့ပါဒါဖြင့်ဒီဘက်အမှန်သုံးချက်လဲရတယ်ဒီဘက်အမှန်သုံးချက်လဲရမယ်ဒါသမီးတော့သမီးပဲအခေါ်သမီးအရှိခန္ဓာ၅ပါးအခေါ်ကတော့အရှိကခန္ဓာ၅ပါးဆိုတဲ့ဒီအမှတ်ကမှန်သွားပြီလားသိစိတ်ကအမှတ်ကမှန်သွားပြီအမှတ်မှန်တဲ့အခါကျလို့ရှိရင်အတိတ်ကလည်းသင်္ကြန်မင်းကြီးမရှိဘူးပြိပဝတရားတိုင်းဆုတ်ဆုတ်ယူပဲသင်္ကြန်မင်းကြီးမရှိဘူးပုဒ္ဒရာရတသင်ဟောသာသမီများသင်္ကြန်ထောက်ပိုက်ယူပဲအင်းငါပြေဖို့ပြင်ဆင်ပေးဖို့ပညာသင်ပေးဖို့ဒါပဲဆိုတော့အတိတ်ကလည်းမှန်သွားပြီအဲ့တော့ငါမရှိလို့ငါသမီးလည်းမဟုတ်ဘူးဆိုတဲ့အိပဲကိုမရဘူး။အဲ့ဒီကြတော့ဓမ္မတွေယူတော့မှန်မလား။မှန်ပါဘူး။အဲ့တော့သေတဲ့ပုဒ်ကိုသေသွားတဲ့အခါကျတော့ငါလည်းမရှိဘူးငါသမီးလည်းမရှိဘူးဆိုတော့ဒိဋ္ဌိပြုတ်သေး။မှန်ပါဘူး။ဘာကြ။ဒိဋ္ဌိပြုတ်သေးတဲ့အခါကျတော့သောတာပန်သေးတာ။မှန်ပါဘူး။ဒိဋ္ဌိပြုတ်သေးသောတာပန်သေး။အဲ့ဘယ်သွားစရာရှိသေးလဲ။မှန်ပါဘူး။ကျမ်းမလား။မှန်ပါဘူး။ဒါပြန်ဓမ္မတို့။ဩတို့ဒီကားလို့ဆိုလို့ရှိရင်သတ္တမြာလုံးအမှားသုံးချက်နဲ့သိခဲ့ရသောကြောင့်သင်္မင်းနိုင်ငံထဲမှာသာလက်ပြီးဒီကာလသင်္မင်းစာဘဝဘဖြစ်နေပဲချိန်ကုန်ခဲ့ရဟုတ်ပါဘူးရှင်းကြဘာကြောင့်အမှန်သုံးချက်ဟောပေးမယ်ဆရာအမှန်သုံးချက်သိနိုင်တဲ့ညာတို့မှာဆရာလည်းမတွေ့ကိုယ်ပိုင်ဉာဏ်နဲ့မရဟုတ်ပါဘူးဤချက်နဲ့ချက်အနစ်နာဆုံးပဲလို့ဆုံးခဲ့ကြဟုတ်ပါဘူးအမှန်သုံးချက်ကိုပြင်ပေးမယ်ဆရာလည်းမတွေ့အမှန်သုံးချက်ကိုထောင်းနေတဲ့နားကလည်းမပါတဲ့ဘဝအဲ့ဒါကြောင့်သင်္မင်းနိုင်ငံမှာပဲခန္ဓာထုအပ်ခဲ့ရတယ်။မှန်ပါဗျာ။သိနေပြီလား။နောက်ဘဝဘဝများစွာတန်မြတ်တရားဓမ္မတို့ဘာဖြစ်ခဲ့သလုံးလို့ဘုန်းကြီးကမဲလို့ရှင်းခြင်း။ဘုရားမျက်လုံးနဲ့ပဲဖြေပြရစီတော့ဘာဖြစ်တယ်ညာဖြစ်တာအသာသာသင်္မင်းကိုခန္ဓာအပ်ခဲ့ရတယ်။မှန်ပါဗျာ။ကျက်မလား။ဘာဖြစ်တယ်ညာဖြစ်တယ်ကတည်းကအပူကူ။မှန်ပါဗျာ။နောက်ဆုံးမကျတော့ကိုမြတ်ရှင်ဘုရုအားရတယ်။မှန်ပါဗျာ။သင်္မင်းခန္ဓာနဲ့ထုအပ်ခဲ့။မှန်ပါဗျာ။အဲဘာဖြစ်တယ်ညာဖြစ်တယ်ကလူရင်းကြသေးရလားကြားပါဘူးဒါပြန်သင်္မင်းနိုင်ငံလွန်ပါရလားလွန်ပါဘူးဒါဖြင့်အဲ့ဒီသင်္မင်းနိုင်ငံမလွန်နာသည်ဘယ်နဲ့ကြောက်ပါလိမ့်မလို့ဆိုတဲ့လက်တယ်တော့ပေါ်ပါဘူးပေါ်ပါဘူးအဲအမှားသုံးချက်နဲ့အသက်ထွက်ခဲ့လို့
မင်းတို့ကြောက်ပါမာသုံးကျင်နဲ့သက်ဝိညာဉ်ချုပ်ခဲ့ရလို့ဒကာရမတို့ပြင်မဲ့နိုင်ငံမှာကြီးလမ်းဆုံးခဲ့ရတယ်နောက်တစ်ခါဖြစ်လာရင်တော့ဒါကခင်ဗျားတို့လောကီခင်ဗျားတို့နားလည်တယ်သမင်မွေးရင်ပါတယ်အဲခင်ဗျားတို့ဖြစ်ခဲ့တယ်အဲ့ဒါလည်းမှန်သမင်မွေးခန္ဓာစဉ်ရင်ပြင်မဲ့ဆိုင်ခန္ဓာဖြင့်ခန္ဓာဖြင့်အခုခင်ဗျားတို့ဘုန်းကြီးတရားကိုလည်းနာကျိုးလဲကျိုးစားမှာညမလို့ရှိရင်ခင်ဗျားတို့ဖီလိန်ပြုပြင်သမင်စားပြီးဒီကလာနေကြတာဘာလို့ကိုယ်သင်မဲ့ထိုးအပ်ဖို့ပြင်ထားတာဖြတ်ဘယ်လိုမှကြမ်းအဲဒီလိုဝစားစားကောင်းနေတဲ့ဝန်နေကြတဲ့ကျုံကလေးတွေဆွဲပြီးဒီကလာနေကြတယ်အမျိုးမျိုးပုံပုံတကယ်စားကောင်းတော့ဖော်ရင်စားနေကြတယ်နေရာကောင်းထိုင်ရာကောင်းနေနေကြတယ်ဘာလို့မလို့တော့ကိုယ်သိမဲ့အပ်တဲ့ခါအဖို့ရစောင့်နေတာဗျာဘယ်လိုကြောင့်ခင်ဗျားတို့ကစောင့်နေတာတုံးလို့မေးချင်ရှိတယ်တပည့်တော်ကဝိပ္ပန္နသာသုံးချက်မပြုတ်လို့စောင့်ရှင်းမလားဝိပ္ပန္နသာသုံးချက်ပြောလို့ရှင်သိမဲ့နေတာလို့တပည့်ကြလားဝိပ္ပန္နသာသုံးချက်လွှင့်ရင်ခဲတာဖြင့်ဒကာရမတို့ချိန်လက်ပြုတ်ပေးရမှာပဲဒီဒကာရမတွေအမိဖတ်ဆွေးနွေးကြတာတွေမတော်ဘူးတာမြည်စီမရှိဒီတိုင်းသာပြစ်ထားလို့ရှိရင်တော့ဒီမှာသုံးချက်စွန့်တော့မှာမဟုတ်ဘူးစွန့်ပါပါဘယ်တကားပြစ်စွန့်မအောင်စွန့်ပါပါဘယ်ဒါလေးကသမီးထားပါဒါကအမေထားတယ်နော်အမေကဒါလေးကဘာတော်တော့မေးတော့ဘယ်နဲ့ပြောသမီးလို့ပြောတာပဲတော်တယ်မပြောဘူးသမီးကိုပြောတာတော်တယ်ဆိုတော့ညှိုးလို့လက်ခင်းနေတယ်မဟုတ်ဘူးတော်တာမဟုတ်ဘူးတော်တယ်သမီးကိုပြောတာသမီးဆိုတဲ့ကအဟုတ်ဖို့သမီးလားလို့မေးလို့ရှိရင်ပြင်မေးရပါပြီတောင်လာလိမ့်ပြီဘယ်လိုများလားမေးရပါပြီလည်းမျက်စိမျက်နှာမှာအကဲမခတ်တော့ဘူးလူကတဲထူတဲ့လူဒါကြောင့်လားမသူ့မိန်းနဲ့သူသမားသိပြီမျက်နှာချင်းကသိပွဲကြတာမှမဟုတ်ပဲပဲကျူရံနဲ့အူရာဟုတ်တယ်ဒါတော့တာကွာကြတာပဲအဲ့ဒါသူ့ကိုမေးရပါပဲတကယ်သမီးများဟုတ်ကြလားလို့သိမရှိပါနဲ့လို့မေးရတော့မှသိကရှိဘောချူချူမေးတာပဲသိမရှိပါနဲ့ကြောက်လားသိရှိပါနဲ့ဆိုရတာဘယ်နဲ့ပြလဲသိရှိဖြစ်မှာပြရလိဘလောက်အစွဲပါနေတယ်ဆိုတာရိပ်ကြည့်လားဒါကြင်ဒါဘာမှဆိုကြမယ်အမှမှားအမှတ်ကစားမှားပြီဒကာဓမ္မတို့ဘယ်နဲ့လဲတကယ်သမီးလားလို့မေးလို့ရှိရင်ဖြင့်ဘယ်နဲ့ဆိုကြလဲဘယ်နှစ်ဘယ်ရက်ဘယ်ချိန်ကကိုကမူဖတ်လဲဟုတ်လားရုံတော့မှတ်ပုံတင်ဆိုမှတ်ပုံတင်ထပါလေအစရှိနေတယ်ဒကာရဲဒကာရမတို့အမှမှန်ကြီးကမကြည့်ကြဘူးအဲ့တော့ဒီသမီးသမီးဟုတ်ကြလားလို့ဆိုတော့ဟုတ်ပါတယ်ဆိုပြီးတောင်းခံလိုက်နော်နောက်ခင်ခင်မင်းကျင်ညာဝနာပဲလားလို့မေးပြန်တော့သိကုန်ဟောလူနဲ့တိရစ္ဆာန်တွေပေါ့ပြီးမေးတာလာပြန်ပြီဒိဋ္ဌိကလားအမလေးဒကာရမတို့ဒိဋ္ဌိရတကယ်ခင်မာတယ်ပြောလိုက်တယ်ဒါပြန်တကယ်ခင်မာတယ်ဆိုတော့အပြစ်မှားတာမသိကြဘူးလားအကယ်ဗျာဒီသမီးလေးတယောက်များကရောင်းချောက်ချပြည့်သွားရင်ဘယ်နဲ့နေဘူးအိုးရုပ်ပြပေးရှိတယ်ဒါဖြစ်ခမလူနဲ့အသေးနှလားမရှိဘူးမပြောဘူးပြောပါဒါဖြင့်အယူမရှိမှရှိပါဘူးသိကြပါလားဒါဖြင့်ဒကာရမတို့တဲ့သူကမသေးရဲ့လေရှင်လေသားပြစ်ခဲ့ဖို့ရာအယူမနဲ့ပဲသေးဘူးသူကသေးလို့ရှင်လေခွန်ကအယူမနဲ့သေးပြီလေအယူမနဲ့ပြန်လာလို့သူကဥသွားရင်ဒိမိကြ။ခိုင်းတာဖြင့်တရားဓမ္မကသူကတဏ္ဍာကယင်လာမလား။ယူမားကယင်လာမလားဒီကနေ့။ဟာတာဖြင့်သူကအာသနကံဖြစ်တဲ့စိတ်ကြောင့်။အာသနကံဆိုတာသဘောကျရဲ့လား။အာသနကံဆိုတာကတရားဓမ္မကအနည်းဆုံးသူကသေကံကြီးနဲ့ပြီးတဲ့ကံဖြစ်သွားကြောင်။ဘုရားဥစ္စာကမ္မဘဝဖြစ်သွားပြီ။ကမ္မဘဝဖြစ်เสียဇာတိဆိုတော့သူကအာသနကံဖြစ်တော့သူကယင်ကျုပ်ပြီ။ဟုတ်ပါဘူး။သူကယင်ကျုပ်ပြီတော့ဒီပြင်ကျောင်းကဘုရားတွေကဝင်နေတယ်မဝင်နိုင်တော့ဘူးသူကအာသနကံဖြစ်ပြီးဒီကရအာသနကံဆိုတာဒီဒီကံကနောက်ဆုံးပြီကကုံနဲ့ကံကုံနဲ့ကံနေရာမှာမှားနေတာလားဒါတော့ဆက်ဆိုဒီနာသုတိပြီးတော့ဒီပြိတ္တိတွေမလာဘူးလားမလာပါဘူးလာပြီးနောက်ဒီပြင်နေတဲ့ဓမ္မတွေအယူဟာမှားပြီးသေးသွားတယ်မှားတဲ့အယူသေးသွားတယ်ဘယ်တော့မှမတည်ဘူးတဲ့အမှားနဲ့အယူသေးသွားတယ်ဘယ်တော့မှမတည်ဘူးတဲ့မှန်တော့တည်တော့ပဲလို့တည်တော့အော်ဒါပြန်ဘယ်တော့မှမတည်ဘူးတဲ့အမှန်နဲ့
ယူသေးသွားတဲ့ပုဂ္ဂိုလ်ကဘယ်များသွားပါလိမ့်မလို့ဆိုလို့ရှိရင်အိုဘယမရာကြားတယ်နော်ဘယမရာဆိုတာဘယ်လေးပါးတစ်ခုပါဝိနိပါရိကဖေးတယ်မတင်သေးဘူးလားဝိနိပါရိကဖေးဆိုတာဘယ်လေးပါးတင်သွားရှင်းမလားဒါဖြင့်မင်းတို့အတွက်နဲ့ငါပဲသွားရမယ်ဒီချူမသွင်းနဲ့သွားလိမ့်မယ်ဒီချမှတ်တယ်ဒီချူကိုမင်းနဲ့တူတယ်လေမိမလားခင်ဗျားတို့တခါတခါသိပြတဲ့ခံပြောဘူးလားဟုတ်ပါဘူးဒီကလေးတွေနဲ့ဒီသားသမီးတွေနဲ့တော့ငါတော့ခက်ပါသေးတယ်နင်တို့တည်းနဲ့ပဲရောအောင်ရနေတယ်ဟိုရောက်ရဖို့ပုတ်ဘူးသိချာနေတယ်ဆုံးတဲ့စကြလေမိမလားဘောင်းလို့တော့ဆရသူဒိဋ္ဌိဘုပ္ပန္နသသွန့်ပါရလားဥပါဒ်မှန်ပါဘူးအဲ့ဒါဗာရှင်သမီးရှင်သွေရှင်မျိုးရှင်တွေဟာဒဂရမတို့ဒုက္ခခံတတ်တယ်လို့မျိုးသွားပြီးရောကုတ်တော့မလုပ်နဲ့နော်ဟုတ်လားဒီမှာလေးလို့မှတ်နေတယ်ဆိုရဲကဒီမှာလေးလို့မှတ်ကြတယ်သင်ညာမှလာတယ်ဒါနဲ့ဒီမှာလေးလို့ခေုံးမှာသဘောကျလားအဲဒီမှာလေးလို့ပဲတကယ်ပဲအားကိုးရတယ်လို့ဒိဋ္ဌိကမြူလိုက်ပြီဒီမှာဒါဖြင့်ဘသူမှသွားမလုပ်နဲ့ခင်ဗျားတို့တော့ကသွားမချော်နဲ့ချော်ရင်ပဲသွားရမှာသိဒဂရမတွေသဘောကျခင်ဗျားတို့ကလည်းတော့မချော်ရလို့ရှိရင်ကိုပဲစကားနေတာလောကဘောလည်းမကြည်ပြန်မပေးကြဘူးပေးကြဘူးလားဟာဒီမှာတိုင်ဒီမှာခွာတယ်နမတိုင်ဟာဒီလိုမှမခေါ်လို့ရှိရင်တော့ကြခေါ်ရုံနဲ့မဟုတ်ဘူးတော့ကြကြတယ်ခင်ဗျမင်းရကဘုံလိုက်ရမှာမလိုက်ပေဘူးလားသဘောပါဘူးလားဒါဖြင့်ဒကာရမဒေသားကိုပြန်ထုတ်ကြပါဦးလို့တဲ့ကွာအကြောင်းနားလည်ရင်ပြောနေတာပါအခေါ်ရှိနဲ့တကယ်ရှိမကွဲလို့ဖြစ်ရတယ်ဝိပန်ကလားအခေါ်ရှိနဲ့ပေးကြပါလားသမီးဆိုတာပါလားအခေါ်ရှိအဲ့ဒါအခေါ်ရှိအခေါ်ရှိပဲလို့မှတ်ထားလို့ရှင်းပြင်ဒကာဓမ္မတို့ဒါအာပညာလည်းမှန်ပြီစိတ်လည်းမှန်ပြီအယူရောမှန်ပါဒါဖြင့်ပညာမှန်စိတ်မှန်အယူမှန်ဖြစ်ပါတယ်မှန်ဒါတကယ်ရှိတယ်လို့ထင်လိုက်လို့ရှင်းတော့ပညာအမှတ်မှအသိမှအယူမှအကုန်လိုက်တာပဲရိမ့်နေပါလားဒါဖြင့်ဒကာရမတွေဒီဥစ္စာခင်ဗျားတို့နှိပ်စက်တဲ့တရားသုံးမှုတော့ဖြင့်ယနေ့ပေါ်ပါပြီ။ပေါ်သေးဘူးလား။ပေါ်ပါပြီ။ဒါဖြင့်ညာမပယ်နိုင်တဲ့ကာလပတ်လုံးအပယ်လေးပါးဟာလွတ်ပါမယ်။လွတ်ပါပါဗျာ။ကြည့်တယ်ဗျာဒါဘာဝိပ္ပန္နတာလဲ။သရူပါရိစ္ဆဝိပ္ပမုတ်တော့အပယ်လေးပါးမှလွတ်တယ်ဆိုတာသက္ကာဒိဋ္ဌိဆိုတာဒါပင်မလွတ်ပါဘူး။ဒါမှမပယ်ဘဲနဲ့ဒီတိုင်းပြေသွားတဲ့ဇူတွေကဒကာရမတွေပဲစဉ်းစားပါတော့အပယ်တော့လွတ်ပါလွတ်ပါပါသိကြမလားသိပါပါဒါဖြင့်ဒကာရမတို့ညာပယ်ကြပါစို့ဆိုလို့ရှိရင်ဒီဝိပ္ပန္နသသုံးချက်ကိုပယ်ကြပါစို့ပယ်ရပါစို့ပယ်ရပါသောတာပန်ဖြစ်ခြင်းဒီသုံးချက်စပယ်ရမယ်ကျမ်းလားသောတာပန်ဖြစ်ခြင်းဒါကစပယ်ရမယ်ဆိုတော့ဒါမပယ်ရင်သောတာပန်ကိုမဖြစ်သဘောပါ။တော့ဒီဒါဖြင့်ဓမ္မရဲ့ဒီနေ့ဒီဝတ္ထုမဆုံးတဲ့အတွက်ဝိပဿနာရှင်သမီးကြီးကဓတိဆက်ဆဲအောင်ဖရားနဲ့သိချတွေ့အောင်ပါ။ဟုတ်ပါတယ်နော်။ရှင်သမီးကြီးနဲ့နတ်ယောက်ကလာမေးလို့ရှင်သမီးကြီးကဒီဥစ္စာတွေဖြည်းဖြည်းလို့ဖရားကြီးသူတို့ဘူးကြီးမှုရောကြီးဖရားကြီးရောက်ဖရားကနေမှဖြည်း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 တော့မှခဏကမေးတယ်နော်သောတာပန်ကြီးကအဲ့ဒီကြောက်ပါသက္ကာဓဝကတန်ဥပါတိတော်မှာလာပါတယ်ထို့တော်လည်းယနေ့ဟာဒကာရမတွေသည်သိစေခြင်းတဲ့သဘောဆန္ဒများတဲ့အတွက်ဩတို့မှာအမေတို့ဆိုတာတကယ်အမေထင်ရင်အမှတ်မှာခင်လိုက်လို့ရှိရင်မှန်ပါပါသဘောကျအဲဒါငါအမေမှအစ်စ်ပါပဲလို့ယူလိုက်ရင်မှန်ပါပါခိုင်းဒါဖြင့်ဒကာရမတို့ဒီသုံးချက်ဖြုတ်မှရမယ်ဒီသုံးချက်ဆက်ရင်ဖြင့်ငါရွှေတို့ကသက်တို့နေရာကျမယ်။ဟုတ်ပါဘူး။အဲဒါဖြင့်ဒကာရမတို့ဂိုင်းတရားသမီးဆိုတာဒကာရမတို့ရှေးကကဘာဥစတဲ့ပုဂ္ဂိုလ်များကဒီကျင်နေများနောက်ကမိုးဖားလို့ရှိရင်သာမွေမွေသမီးဒီမိုးဖားလာလို့ရှိရင်မိုးဖားတာယောက်ျားမွေရင်သာမင်းကလေးမွေရင်သမီးဆိုတာသူသမုတ်ကြသူမှန်ပါဘူး။သမုတ်ဟာ။ကျမလား။တကယ်ကတော့ဖြင့်တို့ဟာခန္ဓာ၅ပါးမှတ်တယ်ကတော့ခန္ဓာ၅ပါးခန္ဓာ၅ပါးတော့မှတ်လိုက်တော့အပ္ပမှန်မကြဘူးအပ္ပမှန်ဖြစ်ရင်တော့ခန္ဓာ၅ပါးဖြင့်ခင်ဗျာမင်းရဲ့ရှိတဲ့ခန္ဓာ၅ပါးဖြင့်ငါကုငါ့ဆိုလို့ပေါ့မမရတော့ဘူးဆိုတော့ဒီ၃ချက်ဓမ္မတွေလိုက်မယ်ဆိုလို့ရှိရင်လေ
ဒိဋ္ဌိဝိပ္ပန္နသအဲပညာဝိပ္ပန္နသသိတ္တဝိပ္ပန္နသဒိဋ္ဌိဝိပ္ပန္နသလိုက်သေးရလားမလိုက်တော့ဒကာဓမ္မတို့ပရိစ္ဆေသမုပ္ပါမပြတ်ဘူးပြတ်ပါပါပြတ်တော့ဘူးပရိစ္ဆေသမုပ္ပါပြတ်တယ်ဆိုလို့ချင်းဒကာဓမ္မတို့ဒီမှာအသုံးပြက်ကြအပယ်သွားအပေပရိသေမလားဘုရားအပေပရိသေဆိုတာအပေတေဝရမှာဖြစ်တယ်အပေလေးပါတရိသံသွားဖြစ်တယ်သဘောကျဟာအမှားမှားသုံးချက်ကြောင့်လာတာရှင်းမလားဒါပြန်ငရမတွေဒါကတကယ်သမီးမဟုတ်တာကိုတကယ်သမီးလို့လို့ရှင်းပြန်အမှားမှားခင်လိုက်လို့ရှင်းပါပါငါကူရမှာပဲယူလိုက်သဘောကျဒါပြန်ဘုရားရွတ်ပါမယ်ပါကလေးဆိုလို့ရှင်းမနေစီအမှားမှားကျမပဲရှင်မှန်ပါပါဘာကိုရမှာပဲမှန်ပါပါအဲခင်ဗျားတို့မှာအဲ့ဒါတော်တော်ခင်းနေနော်ကြပြန်ပြောမယ်ဒါကလေးရှင်မှန်ပါပါကျမပဲဆိုတော့မှန်ပါပါအိုးသူတို့ကအာကိုရမှာပဲမှန်ပါပါသွားဓမ္မရီသူတို့အခုတပည့်တွေကပြည့်ပြည့်ရတယ်နောက်သူတို့အာကိုရမှာအမှန်ဓမ္မရီဒါအသာထုတ်ပြန်သင်တော့မသိညာဘူးလားဘယ်ဘယ်ကြောင့်ရောက်သွားအယူမကြောင့်ရောက်တယ်သိကြပါလားဒီလိုတော့သူတို့ဘုရားတို့ကတည်းကပြူပါတယ်နောက်ကြတော့သူတို့ကတည်းကပြူပေါ်ရာဒီလိုတော့ကညှော်နေပြီးခါလာလုံနေရတာပြီးတော့ဒီသားသမီးလေးတွေကသူများသားသမီးမှမလူဘူးဖြစ်တယ်ဒီမှာမှအာကုရမှာလေးမလာဘူးလားလာပါလားလာတယ်အဲ့ဒီကြတော့သူဘယ်မှကြောင့်ဆိုင်သွားမှန်ပါပါဒါကဒကာရမတို့အယူမဆိုတာကမဲ့ပြီးမှလာပြုတ်ပြီးမှန်းပုံကပြုတ်မှန်းပြုတ်မှန်းပြုတ်မှတာသိမိကြပါလားဒါကကိုမမမသိလို့ကိုပြုတ်နေမမမသိလို့ပြုတ်နေတာဟိုမဲ့ရမှာကဒီကန်ကြီးမှာကွာကိုကအစောစောပြုတ်နေတာသိမိကြပါလားသိမိတော့ဒကာရမတို့ဒါပဲနဲ့ကြောင့်တော့ကျုံနိုင်တဲ့တော့ဆိုလို့ရှိရင်ဖြင်းတဲ့ခွန်ကြီးတို့ပြောနေကြတိုင်းပြောရလို့ရှိရင်ဖြင်းအမှားပြုမယ်မသိဘူးမလားမသိတာကဒိဋ္ဌိသဘောကျလားအဲပြုံးတာကယူတာသဘောကျလားမသိတာကဒိဋ္ဌိဆိုတာအမှားပေါ့ဗျာပြုံးတာကယူတာသဘောကျမလားဒါဖြင်းတရားဓမ္မကိုအမှားယူပေါ့ဗျာသိချာကြအော်ဒီလိုခြင်းဖြင့်တပည့်တော်နိဗ္ဗာန်တော်ဖို့မလွယ်ပါလားလွယ်ကြတော့မှာလွယ်ပါတယ်ဒကာရမမကောင်းစဉ်ပြင်ခဏဘောသာခေါ်တာခေါ်သမီးခေါ်တာခေါ်အခေါ်တာရှိတယ်သဘောကျအခေါ်တာရှိတယ်နော်အခေါ်တာရှိတယ်ဆိုတော့အမှတ်ကပဲနေအခေါ်တာရှိတယ်ဆိုတော့တကယ်မရှိလို့ခင်ကြမလို့ဘူးလာသေးလားလာပါခင်ကြမလို့လို့ရှင်ပြင်ခင်မမခင်နိုင်ခြင်းပြင်အာကိုကြော်လို့သေးလားဒီလိုဆိုပြန်တယ်ဘောပြန်ရောအကုန်မှန်တာပဲအမှမှန်အသိမှန်အယူမှန်သုံးချက်စလုံးမလိုက်ဘူးလားဟုတ်ပါဘူး gain တာဖြင့်ဒကာဓမ္မတို့ဒါကဒီကနေ့မှပြောရမှာလားအခုပြောရမှာလားဆိုတာစဉ်းစားစမ်း gain ဒီတိုင်းတော့မရတော့ဘူးဒီတိုင်းတော့ဖျက်တပည့်တို့ကငင်းငယ်ကဘွားနေတော့မကောင်းတဲ့နေ့ကဘိုးဘွားလာတာကလောင်းပါဘူးခင်ဗျားတို့ကြီးရတော်များတယ်မလာဘူးနော်အဲ့ဒါလေးကပေါ်ပြီးဒီကရနေတော့ဒကာရမတို့ကိုကိုကဆက်ကြတယ်ကိုကိုဖုတ်ဖုတ်ကဆက်ကြတယ်ဘာကြလားဘယ်ကဆက်ကြကိုကိုဖုတ်ဖုတ်ကဒါဖြင့်ကိုကိုအများကသမှုကြတယ်ယောက်ျားလို့သမှုကြတယ်ဟောဒါကသမှုသစ္စာမသမှုတာပဲဘာကြလားသင်္ခေတယောက်ျားရှိလားခန္ဓာ၅ပါးရှိခန္ဓာ၅ပါးအဲခန္ဓာ၅ပါးရှိတယ်လို့ဆိုတဲ့အခါကျတော့အမှတ်ကမှန်တော့ဘူးလားမှန်ပါပါခန္ဓာ၅ပါးဆိုတဲ့ခန္ဓာဆိုတာဒီဇာတိဇရာမရဏတွေသာဘဝါဘဖြစ်တဲ့ခန္ဓာဖြစ်လေသောကြောင့်ခင်ဗျာမင်းကြီးလာနိုင်မလားမှန်ပါပါကိုးစားစရာအားထားစရာဖြစ်ပါမှန်ပါပါဒီလိုခင်ဗျားတို့ဝိပဿနာဉာဏ်နဲ့သာရှိဖြစ်ဝိပဿနာဉာဏ်နဲ့ရှုလိုက်လို့ရှိရင်ဖြင့်အမှတ်မှားကစပြုတ်ပြီးအတိမှားပြုတ်အယူမှားကုန်ပြုတ်မှန်ပါပါကျင့်မလားမှန်ပါဒါဖြင့်ဒကာရမတို့ခန္ဓာ၅ပါးဒီဘာဘဝိပဿနာရှိပါလိမ့်မယ်မရှိရင်တော့ဖြင့်ဒီမှာသုံးရင်မပြုတ်ဘူးပြန်မလားဒါဖြင့်ဒကာရမတို့အားလုံးသောပုဂ္ဂိုလ်တွေဒီတတံတရားလုံးအပယ်သွားတာဖြင့်ဥပဒေယနေ့လက်တယ်အကြီးဆုံးပေါ်တာပါပါပါဆင်းရောက်ပါတာပါမှားပါလေအမှတ်ကစားဥပယပညာဥပ္ပန္နသကစားနော်
ကဲပြောကြစမ်းပါဦးဒကာဓမ္မသမာဓိသမာဓိမှတ်ထားနော်အိကျလာလိမ့်မယ်အခုမလာသေးဘူးအခုမလာသေးဘူးဒကာဓမ္မဘယ်ကျမှလာမယ်ထင်လားဒကာဓမ္မအခုသာသမီပါလာလို့ရှင်လဲအခုပဲတွေ့လိမ့်မယ်တရားဟောသိရင်မယ်ဒကာတဲ့ကိုသမီးကိုလည်းဆွဲရလိမ့်မယ်အဲ့ဒီကျလာလို့ရှင်ဒကာဓမ္မတို့ကြက်ကြက်သတိထားပါတဲ့ဒီဥစ္စာကသမဏံကြောက်ရကောင်းပြင်ပြီနော်ကောင်းနေတာဖြင့်ကိုယ်ခန္ဓာကိုဥပဒ္ဒနာကိုယ်ခန္ဓာဟုတ်ဖို့ဟုတ်ပါဘာကြရလားကိုယ်ခန္ဓာပဲဟုတ်မလဲတရားဓမ္မတွေငကူကတွေကခန္ဓာ၅ပါးပဲရှိတယ်ဆိုတာသိကြပါလားသိကြပါလားခန္ဓာ၅ပါးရှိတာသဘာဝကိုတရားဓမ္မတွေဖြစ်ဖြစ်သဘာဝဖြစ်ဖြစ်ရှုလိုက်တဲ့အခါကျတော့ဘုဥမဝေဒနာလေးပေါ်လာတဲ့ဥပါဒံဘာလို့ဝေဒနာဖြစ်ဖြစ်ရှုလိုက်တဲ့အခါကျတော့ဝေဒနာမှုတရားဓမ္မတွေကမဲ့ငါးပါးနဲ့ဖြစ်ဖြစ်ရှုလိုက်ဘုံသာနဲ့ရှုလိုက်ပြုလိုက်တဲ့အခါကျတော့ဝေဒနာခန္ဓာဖြစ်နေတော့ဝေဒနာခန္ဓာဆိုတော့ဝေဒနာကဝေဒနာခန္ဓာကသူ့ဟုတ်လားဝေဒနာသူကြီးကိုဒကာရမတွေကဝေဒနာဆိုတာဒီသူ့ကိုယ်ကိုယ်တိုင်ကလည်းဝေဒနာသူနဲ့လည်းသူနဲ့အတူတူဝေဒနာတွေကလည်းများတယ်သူနဲ့အတူတူစုနေတဲ့သင်္ညာသင်္ခါရဝိညာဉ်တွေပါကောစုနေတယ်ဒါပြန်ဝေဒနာစီသူများတယ်ကွာရောစုသဘောကျလားအင်းဒါပြန်အတိတ်တွေပါတယ်နဲ့ဆိုတော့ချုပ်ပြီးသားမှတလောက်မစုနိုင်ဘူးအခုသူစုနေတာကသာသနာစုဘာကြလားအဲ့ဒီသူကြီးကိုဝေဒနာဖြစ်ပြက်ဝေဒနာရရခန္ဓာကိုယ်ရရတယ်ရတဲ့နေရာလေးကြည့်လိုက်ဖြစ်ပြီးပြတ်သွားတာကောင်းတယ်ကောင်းတဲ့နေရာလေးကြည့်လိုက်ရှင်ဖြစ်ပြက်ကြည့်လိုက်တော့ဘာအော်ဒီဥစ္စာဒီကားလို့ဆိုလို့ရှိရင်ဖြစ်ပြီးပြတ်တယ်ဆိုတော့ဝေဒနာမှုပြတ်တာပဲဆိုတာမလားဘူးလားမှန်ပါဘူးဝေဒနာမှုဆိုတဲ့ကူကဒကာရမသမီးဆိုတဲ့ပညာပြုတ်ပြတ်ပါသားဆိုတဲ့ပညာဟုတ်ပါပြတ်တာမြင်လိုက်ရင်ပြတ်တာဖြင့်မလို့ရှင်ဘူးဆိုတဲ့စိတ်တော်ဝန်သာပြုတ်ပြတ်ဒါပြန်ပညာကအရင်ပြုပြီးတော့စိတ်စိတ်ကောပြတ်တာပြန်မလို့ရင်ဘူးဆိုတော့စိတ်တဏှုပဒနာစိတ်ပြုတ်သေးဘူးလားပြုတ်ပါဘူးပြတ်တာပြန်မလို့ရင်လည်းမလို့ရင်လို့ရှင်ပြန်မလို့ရင်တာမခင်တာပဲဒါပြန်စိတ်တဝိပန္နတာပြုတ်သေးဘူးလားပြုတ်ပါဘူးဟောပြတ်တာဒီတရားဓမ္မတို့ဘယ်မှာကိုးစားရအားထားရဖြစ်နိုင်မှာလဲမဖြစ်နိုင်ရင်ဒိဋ္ဌိကပြုတ်ဒိဋ္ဌိကပြုတ်တော့ပညာဥပန္နတာစိတ်တဥပန္နတာဒိဋ္ဌိဥပန္နတာပြုတ်ပြီးဒီကရာသေးတော့သောတာပန်သေးတာဟိအပဲလေးတော့မပေါ်ဘူး။မင်းပြေလား။ဒါဖြင့်ဒကာရမတို့ဒါကဒုက္ခသစ္စာထားပါဘူး။ဒီဟာကမက္ကတ်ယူသုံးမှုသေးသွားတာကသမှုရပြုတ်။ပြင်းမလား။အပဲလေးပါလွတ်သွားတာကဒီရောရသစ္စာ။အပဲနိရောဓပေါ့။အောက်တန်တရားနိရောဓ။နိရောဓနိဗ္ဗာန်သမျိုးရတယ်။ပထမနိဗ္ဗာန်ရတယ်လို့မှတ်လိုက်ပါ။အဲပြန်ပြောပါအောင်ဒီဟာတော့ဖြစ်ဖြစ်ကသစ္စာဒုက္ခသစ္စာရှုတာကသစ္စာပါပါဝိပ္ပန္နတာ၃ခုပြုတ်တာကသစ္စာပါပါသမှုရသေးတာရှင်းပြီနော်သေတော့ကြောင်းနဲ့အပေတန္တရာတို့ရောက်ပြီသစ္စာပါပါမရောက်တော့ဘူးဒကာရမတို့ပထမနိဗ္ဗာန်ရသောတာပန်ပထမနိဗ္ဗာန်ရရှင်းမလားကဲယနေ့ဒီရင်တော့ပါဦးသာသာ